အာကောင်းလုံးအားလုံးပဲမင်္ဂလာပါလို့ဒီနေ့ပြောမယ့်အကြောင်းအရာကတော့အာဒီပေါ့နော်ဟိုပြောင်းလဲခြင်းနဲ့ကြီးထွားခြင်းဆိုပြီးတော့ခေါင်းစဉ်ပေးထားတယ်ပေါ့နော်အဲဆို change and growth အကြောင်းလေ့လာသွားမှာဖြစ်တယ်ဘာလို့လဲဆိုဒီအရာကယုံကြည်သူတယောက်ရဲ့အသက်တာမှာအရင်အရေးကြီးတယ်လို့အာမြင်တယ်ပေါ့နော်ဘာလို့လဲဆိုဒီယုံကြည်သူတယောက်ကborn again ဖြစ်လာပြီဆိုလို့ရှိရင်ကျမတို့အာစားတဲ့အရာကပြောင်းလဲခြင်းနဲ့စတာဖြစ်တယ်ပေါ့နော်အဲဆိုဟိုကျမ်းစာထဲမှာပြောထားတဲ့အတိုင်းပဲ new creation ဖြစ်တယ်ဆိုတာဟာကျွန်တော်ကျမတို့ရဲ့ပြောင်းလဲခြင်းကအရင်အရေးပါတဲ့ကဏ္ဍအနေပါတယ်ဆိုတာပေါ့အဲကြောင့်မလို့ကျမဒီနေ့အကြောင်းအရာဒီဟာပြောခြင်းနဲ့ပေါ့နော်နောက်တစ်ခုသွားရအောင်ပေါ့နော် content မှာပါပါမလဲဆိုတော့ဒီယုံကြည်သူနဲ့ကြီးပြင်းဗာလေယုံကြည်သူတယောက်ရဲ့အသက်တာနဲ့ကျွန်မကြီးထွားခြင်းဘယ်လိုဆက်ဆိုင်လဲဆိုတော့ဟာပေါ့နော်ပြီးတော့လို့ရှိရင်ဒီကြီးထွားခြင်းအမျိုးအစားပေါ့နော်ပြီးတော့လို့ရှိရင်ဒီ Bible ထဲမှာတွေ့ရတဲ့ကြီးထွားခြင်းရယ်ပြီးတော့ရှိရင် keys ရယ်ပြီးတော့ရှိရင်တကယ်ကြီးထွားခြင်းဆိုတော့ဗာလေဆိုတော့ပြီးတော့ summary နဲ့ပိတ်သွားမှာဖြစ်တယ်နောက်တစ်ခုကဒီယုံကြည်သူတယောက်နဲ့ကြီးထွားခြင်းအကြောင်းကျွန်တော်တို့အတူတူကလေ့လာရအောင်ပေါ့နော် color the over စာခန်းကြီးတင်ရတဲ့ဆရာတို့ကဖတ်ရအောင်လို့ကောင်းသောအမှုအမျိုးမျိုးတည်ဟူသောအသီးကိုတည်ကဖျားသခင်ကိုတည်သောညံ၌ကြီးထွားသဖြင့်အရာရာ၌ဖျားသခင်ကိုနှစ်သက်စေသည်ကိုတော်နှင့်ထိုက်တန်စွာသက်ရှင်လျှောက်လန်းနိုင်မည်အကြောင်းတောင်းလျှောက်ကြ၏အဲဆိုကျွန်တော်တို့ဒီယုံကြည်သူတရားရဲ့အသက်တာမှာယုံကြည်သူတယောက်ဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီဗာလေအသီးကိုတည်ရမှာဖြစ်တယ်ဆိုတဲ့ဟာပေါ့နော်အဲဆိုတကယ်လို့ယုံကြည်ပြီးတော့ကျွန်တော်တို့အသီးမတည်ရတဲ့အသက်တာဟာဆိုလို့ရှိရင်ကျွန်တော်တို့ပြောင်းလဲရပြောင်းလဲရကျွတ်နဲ့လားလို့ကျွန်မမေးချင်တယ်ပေါ့နော်ဘာလို့ဆိုတော့ဟိုဗာလေဒီဖေကကျွန်မတို့ကိုဟိုတခင်ယေရှုကကျွန်မတို့ကိုဒီဗာလေသူ့အသက်ကိုပေးထားပေါ့နော်အဲ့ဆိုကျွန်မတို့ကဒီတခင်ယေရှုလက်ခံထားတဲ့အတိုင်းပဲကျွန်မတို့ဒီသူ့ရဲ့ဒီတန်ဖိုးပေါ့နော်ကျွန်မတို့ worth ဖြစ်လာပေါ့နော်ကျွန်မတို့ရဲ့ life ကဒီသူ့ရဲ့အသက်ကိုပေးထားတဲ့အထိဗာလေ worthy ဖြစ်ဖို့ရန်အတွက်ကျွန်မတို့ဒီအတီးတီးချင်းကလိုအပ်တယ်ဆိုတာကိုကျွန်မပြောချင်တာဖြစ်တယ်အဲ့ဖြင့်ဒီဖျားသခင်ကိုတည်တော်ညံ၌ကြီးထွားသဖြင့်ဒီဘာနော်အရာရာ၌ဖျားသခင်ကိုနှစ်သက်စေကိုတော်နှင့်ထိုက်တန်စွာအသက်ရှင်လျှောက်လန်းနိုင်မည်အကြောင်းကိုတောင်းလျှောက်ကြ၏ဆိုတော့ဘာနော်အဲ့ဆိုကျွန်တော်တို့တကယ်ထိုက်တန်တဲ့အသက်တာဖြစ်ဖို့ရန်လိုအပ်တယ်ဆိုတဲ့ဟာဘာနော်အောက်မှာကျွန်မရေးထားရှိရဘာနော် worthy and fruitful life ဆိုတဲ့ဟာဘာနော်အဲ့ယုံကြည်သူအတိုင်းအတွက်လိုအပ်တဲ့ဒီဘာလဲ tips ဖြစ်တယ်ဆိုတော့ကျွန်မအမြင်တယ်ဘာနော်အဲ့ဆိုတော့ now ဒီလူတယောက်ဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ personal growth ရဲ့ဗာလေလိုအပ်တယ်ဆိုတဲ့ဟာပေါ့နော်ကျွန်တော်တို့ဒီကြီးပြင်းချင်းဆိုတာကဗာလေကျွန်တော်တို့ကတစ်လုံးဒီကလေးဘဝနဲ့နေရမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကအကုန်လုံးကဒီတနည်းနည်းအားဖြင့်ကျွန်တော်တို့ကြီးထွားမှာဖြစ်တယ်ဆိုတဲ့ဟာပေါ့နော်အဓိကဒီမှာပြောထားတဲ့၅မျိုးရှိရပေါ့နော် mental growth ကကျတော့ကျွန်တော်တို့စိတ်ဓာတ်ပိုင်းဆိုင်ရာကြီးထွားခြင်းပေါ့နော်စိတ်ဓာတ်ပိုင်းဆိုင်ရာကြီးထွားခြင်းဆိုတဲ့အခါမှာကျွန်တော်တို့ဒီရင့်ကျက်ခြင်းကိုလည်းဆိုလိုတာဖြစ်တယ်ပေါ့နော်အဲ့ဒါဆိုနောက်ဒုတိယချက်ကကျတော့ social growth social growth ကကျတော့ကျွန်တော်တို့ဒီလောကမှာနေရတဲ့သူဖြစ်တဲ့အတွက်ကြောင့်ကျွန်တော်လူတွေနဲ့ဆက်ဆံရတဲ့ဟာတိုင်းတည့်ရဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ကလေးဘဝနေပြီးတော့ကြီးလာတဲ့အထိကျွန်တော်တို့က growth ဖြစ်တဲ့အရာကမြင်တွေ့နေရတာဖြစ်တယ်ပေါ့နော်ဒါကတော့အမြင်တွေ့နိုင်ဆုံးအရာပေါ့နော်အပေါ်ကလေးကွာကျတော့အသွင်းထဲကနေပြီးတော့ကျွန်တော်တို့သင်ယူရမယ့်အရာကြီးဖြစ်တယ်ပေါ့နော်အဲဆိုဒီအရာတွေဟာဆိုလို့ရှိရင်ကျွန်တော်တို့ကအချိန်တော့ယူရမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီနေ့မွေးလာပြီးတော့ပေါ့နော်ဗာလေရုပ်တရက်ကြီးမချောဖြစ်သွားတဲ့အတ္တဆိုတာမရှိဘူးပေါ့နော်မရှိခဲ့ဘူးပေါ့နော်အဲ့ဒါဆိုကျွန်တော်တို့တဖြည်းဖြည်းချင်းကျွန်တော်တို့က grow ဖြစ်နေတဲ့အတ္တဖြစ်ရမယ်ဆိုတဲ့ဟာကိုကျွန်မပြောချင်တယ်ဒီတော့လို့ရှိရင် ဒီမှာကတချို့လူတွေကပြောနေမှာပေါ့နော်ဒီ physical growth မှာကျွန်တော်တချို့ဒုက္ခိတာလူတွေဆိုလို့ရှိရင်ဘယ်လိုမျိုး grow ဖြစ်နိုင်လဲပေါ့နော်ဒုက္ခိတာဆိုမှတော့တချို့နေရာတွေကကျွန်တော်တို့က grow ဖြစ်လို့မရတဲ့အရာရှိရပေါ့နော်ဒီ physically အရာကြီးမယ်ဆိုလို့ရှိရင်ဒါပေမဲ့ကျွန်တော်တို့မှာဒီအပေါ်မှာ၄ချက်ရှိတယ်ပေါ့နော်ကျွန်တော်တို့လူတယောက်မှာ grow နိုင်တဲ့အရာတွေနေရာတွေအများကြီးရှိရအတွင်းထဲမှာပေါ့နော်နေရာတွေအများကြီးရှိရဆိုတော့ပေါ့နော်ကျွန်တော် highlight လုပ်ချင်တယ်ပေါ့နော်အဲ့ဆိုဒီဟာတွေကတကယ်လူတယောက်အတွက်ကြီးထွားခြင်းမှာအရင်ရေးပါရဲ့အရာဖြစ်တယ်ပေါ့နော်
Now topic တစ်ခုကဒီဘာလဲ mental growth ချောင်းကျွန်တော်တို့သူတို့ကလေ့လာရအောင်ယောမဝါရစာခန်းကြီးစနစ်ငယ်နှစ်ပေါ့နော်တင်းတို့ကျွန်တော်တို့စိတ်ဓာတ်ပိုင်းဆိုင်ရာမှာကြီးထွားခြင်းဆိုတာတနည်းအားဖြင့်ကျွန်တော်တို့ကိုရင်ကျက်ခြင်းလို့ဘာနော်ဟိုဘာလဲဒီလောကစကားအနေနဲ့ဆိုရင်ကျက်ခြင်းလို့ပြောလို့ရတာပေါ့နော်အဲ့ဆိုတော့ဒီမှာ renew your mind ကဘာကိုဟိုကျွန်တော်တို့ကိုဟိုဘာလဲပေးလဲဆိုလို့ရှင်ကျွန်တော်တို့ကိုအမြင်ပြောင်းလဲစေတာဖြစ်တယ်ပေါ့နော်ကျွန်တော်တို့လောကကိုကြည့်ရဲ့အမြင်ဟာဆိုလို့ရှင်ကျွန်တော်တို့ဒီကျွန်တော်ဖတ်တဲ့အရာတစ်ခုထဲမှာခွန်အားရတဲ့ဟာကတော့ကျွန်တော်တို့ lens ကိုပြောင်းပေးရဆိုတယ်ပေါ့နော်lens ကိုပြောင်းပေးရဆိုတော့ကျွန်တော်တို့မြင်နေကြအတိုင်းမမြင်တော့မယ်ကျွန်တော်တို့ရဲ့ဒီ kingdom perspective အတိုင်းကျွန်တော်တို့ကမြင်နိုင်တဲ့အရာကိုပေးတာဖြစ်တယ်ပေါ့နော်အဲ့ဆိုဒီအရာအဖြစ်ပါရလဲဆိုလို့ရှင်ကျွန်တော်တို့ကဒီဗာလဲဒီဆုံးဖြတ်ချက်တွေချတဲ့အခါမှာကျွန်တော်တို့မှန်ကန်ခြင်းပေါ့နော်ဒီဖရာသခင်ရဲ့အလို့တော်တည်တဲ့အရာကိုကျွန်တော်တို့ရမှာဖြစ်တယ်ပေါ့နော်ဒီ renew your mind အဖြစ်ကျွန်တော်တို့ရရတဲ့ဒီပေါ့နော်ဟိုပါပေါ့ဗာလဲကောင်းကောင်းကြီးပေါ့နော်နောက်တစ်ခုကကြတော့sorry เนาะเนเน่เมียนๆตั้วไล่เนาะอ่ะ slide 20รอบพี่ลูกอ่ะ so เนาะ the mental growth นอกตะคูก็บาเล่ the the get โอ้บาเล่เปียงเล่ชินบ่เนาะตัวญินยาได้อย่าโกจม้าdจำป้ายเนี่ย link ลงขึ้นเลยบ่เนาะ current to over us อ่ะปฐมสังคันที่17เงิน17ဒီဆိုလို့ရှင်ကျမတို့ရဲ့ဒီအလေးထားတွေကလည်းပြောင်းလဲသွားမှာဖြစ်တယ်ပေါ့နော်တကယ် big change ကဆိုလို့ရှင်ကျမတို့ရဲ့ဒီ habits တွေပါပြောင်းသွားမှာဖြစ်တယ်ပေါ့နော်အဲ့ဆိုတင်းရဲ့ဒီဗာလဲလှုပ်ရှားပုံလှုပ်ကင်ပုံတွေကဟိုဗာလဲအမျိုးစကားအများကြီးပြောနိုင်တယ်ပေါ့နော်ဒီ be power ခြင်းကအမြင်တွေပဲပြောင်းသွားနိုင်တယ်ကျမတို့ကယုံကြည်သူတယောက်ဖြစ်ပြီးဆိုလို့ရှင်ကျမတို့ပြောင်းလဲတဲ့အတ္တမရှိဘဲနဲ့ကျမတို့ဒီတိုင်းပဲဖြစ်သွားလို့ဆိုလို့ရှင်ယုံကြည်ခြင်းကဗာလဲပေါ့နော်ဘာကိုပြောင်းလဲသွားစေလဲပေါ့နော်ကျမတို့ယုံကြည်အော်ဘယ်လိုတခြားလူတွေကအဲ့လိုမျိုးတောက်ဖြစ်စေနိုင်တယ်ပေါ့နော်အဲအကြောင်းကျွန်တော်တို့ရဲ့ဒီဗာလဲ mental growth ရဲ့ဆက်ဆိုင်တဲ့ဟာကျွန်တော်တို့ကဒီဗာလဲအတလီဂျင်တွေပါပြောင်းသွားတဲ့ဟာဖြစ်တယ်ပေါ့နော်အဲ့ဟာကိုကျွန်တော်ပြောချင်တယ် now the cool growth ကကြတော့ social growth ချောင်းကျွန်တော်တို့တွားရအောင်ဘလိုမျိုးမချော့ဖြစ်နေဆိုတော့ကျွန်တော်တို့မသိနိုင်ဘူးပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ဒီစံစာတွေမှာရေးထားတဲ့အတိုင်းပဲ communication key ကကျွန်တော်တို့ power of the tongue ပေါ့နော်ရှာရဲ့တကိုးပေါ့နော်တကိုးကိုကျွန်မဒီမှာတွေ့ရဖြစ်တယ်ပေါ့နော်ဒီရှာရဲ့တကိုးကဆိုလို့ရှင်ဒီ jump fight ထဲမှာဘလိုမျိုးတွေ့ရလဲဆိုလို့ရှင်ဘာလဲဟိုအသက်ရှင်ခြင်းကိုလူတယောက်အသက်ရှင်ခြင်းကိုပေးနိုင်တယ်လို့သိခြင်းကိုဖြစ်စေနိုင်တယ်ပေါ့နော်အဲ့လောက်ချီတကိုးပါတာအရာဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဒီရှာကိုတကယ်ကောင်းကောင်းသုံးအတုံးပြတတ်တဲ့လူကကျွန်တော်တို့ဒီ social mature ဖြစ်တဲ့လူတယောက်လို့ကျွန်မမြင်တယ်ပေါ့နော်အဲ့ဆိုဒီဗာလဲလူတွေနဲ့ဆက်ဆံခြင်းကကျွန်တော်တကယ်အရေးဗာလဲတကယ်တော့မလွယ်ဘူးပေါ့နော်အဲ့ဒီဟို customer service မှာ love တဲ့လူတွေဆိုလို့ရှင်ပိုတိမယ်ပေါ့နော်အဲ့ဆိုဟိုဒီဘယ်လိုပြောရလဲရှာကိုကောင်းကောင်းတုံးချနိုင်ခြင်းကကျွန်တော်တို့ဒီ socially ကျွန်တော်တို့ mature ဖြစ်တယ်လို့စံစာထဲမှာလည်းပြောထားတဲ့ဟာပေါ့နော်အဲ့ဆိုဒီအရာအဖြစ်ကျွန်တော်တို့သင်ယူရဖြစ်တယ်ကျွန်တော်တို့ရှာကိုတကယ်စောင့်ရှောက်မယ့်ဟာပေါ့နော်အဲ့ဟာရဲ့ပြီးတော့ရှင် now slide ကကျတော့နောက်တစ်ခုကကျတော့ဒီဒီလိုမျိုးဗာလဲ communication ကောင်းကောင်းဟိုဗာလဲကိုင်းတွယ်နိုင်တဲ့လူရဲ့ဒီပေါ့နော်အော်ဗာလဲ effect တွေပေါ့နော်ကျွန်တော်တို့ဒီ effect over us အခန်းကြီး၄အငယ်29ကနေ
တူတယောက်ကိုပေါ့နော်ကျွန်တော်တို့ကောင်းတဲ့အာဒီ program နဲ့သူ့ရဲ့သူ့အသက်ဒီမှာရေးထားတာတိဆောက်เสียရဖြစ်စေတဲ့ဇကားတွေပြောချင်းပြောချင်းကဆိုလို့ရှင်ကျွန်တော်တို့ဒီဗာလဲ sign of social maturity ဖြစ်တယ်ပေါ့ပြီးတော့လို့ရှင်ဒီအင်္ဂလိပ်ကျမ်းစာထဲမှာရေးထားတဲ့ဟာပေါ့နော်ဒီတနာဆုံမကအချင်းချင်းခွင်းလွတ်ကြလောဆိုတဲ့ဟာမှာပေါ့နော်ကျွန်တော်တို့တယောက်နဲ့တယောက်ကအဲ့လိုမျိုးဟိုဘယ်လိုပြောမလဲ ဟိုဗာလဲ kind ဖြစ်ပြီး compassionate ဖြစ်ပြီး forgiving ဖြစ်တဲ့အချက်တွေဟာဆိုလို့ရှင်ပေါ့နော်ကျွန်တော်တို့ဒီဗာလဲ social အော် maturity ကိုပုံဆောင်နေရဖြစ်တယ်ဆိုတဲ့ဟာပေါ့နော်အဲဆိုတင်ဒီချက်တွေရှိပြီဆိုလို့ရှင်တင်ဟာပေါ့နော်ဟိုဗာလဲဒီ social growth ကိုရထားလူဖြစ်တယ်ဆိုတဲ့ဟာပေါ့နော်ညီမပြောချင်းတယ်အဲဆိုနောက်တစ်ခုကじゃ spiritual growth အကြောင်းသွားရအောင်ပေါ့နော် spiritual growth မှာဆိုလို့ရှင်ကျွန်တော်တို့တည်တဲ့အတိုင်းပဲဒီဒီဗာလဲမျိုးစေ့အကြောင်းကျွန်တော်ဥပမာပြောချင်းတယ်ပေါ့နော်အဲဆိုရှင်လူကာခရစ်ဝင်အခန်းကြီး၈ငယ်၅အတူတကဖတ်ရအောင်ချာဒီဆိုဒီမှာကြည်လင်ကောင်းမြတ်သောစိတ်နှလုံးဖြင့်တရားစကားကိုစကြ၍၎င်းကိုဆွဲကင်ထားကတိတ်ခံသောအားဖြင့်အတီးတီးသောသူတို့ကိုဆိုလို၏အဲ့ဆိုဒီမှာကျတော့ဗာလဲမျိုးစစ်အကြောင်းပြောထားတာဖြစ်တယ်ဗောနော်မျိုးစစ်ဟာဆိုလို့ရှိရင်ကျမတို့ဒီဖေယားရဲ့စကားတော်ဖြစ်တယ်ဗောနော်အဲ့သူရဲ့ဒီနှုတ်ကပတ်တော်ကိုကျမတို့ဘယ်မှာချလဲဆိုတာကျမတို့ကောင်းသမ်းမြေဆိုတာဟာဒီကျမ်းပိုက်ထဲမှာကျမတွေ့ရဟာကျတော့ကြည်လင်ကောင်းမြတ်သောစိတ်နှလုံးရှိတဲ့နေရာပေါ့နော်အဲ့ဆိုကျမတို့ရဲ့နှလုံးသားကိုဟိုပြန်ပြောဟိုပထမပြောထားတဲ့အတိုင်းပဲကျမတို့ mental growth အကြောင်းနဲ့သွားဆက်ဆိုင်နေရပေါ့နော်ကျမတို့ဒီကျမတို့ဒီ mind ကျမတို့ရဲ့စိတ်နှလုံးကိုအမြဲတမ်း renew လုပ်နေတဲ့လူဟာဆိုလို့ရှိရင်ကျမတို့ကကြည်လင်ကောင်းမြတ်တဲ့စိတ်နှလုံးရှိဗာလေရတဲ့လူဖြစ်တယ်ပေါ့နော်အဲ့ဒီနေရာမှာကျမတို့ဒီမျိုးစစ်ကျမတို့ဖျားသိခင်နှုတ်ကပတ်တော်ကိုချမယ်ဆိုလို့ရှိရင်ကျမတို့ကဒီအတီးကိုတီးနိုင်တဲ့လူဖြစ်တယ်ဆိုတဲ့ဟာပေါ့နော်ကျမဒီကျမ်းပါအဖြစ်တွေ့ရဖြစ်တယ်။အမှဆိုလို့ရှိရင်ဒီမှာလေးမျိုးပြထားတယ်ဗောနော်ဥပမာတစ်ခုကလမ်းမှာတစ်ခုကကြောက်မှာတစ်ခုကဆူးမှာဗောနော်အဲ့ဆိုဆူးမှာကြားတဲ့အတ္တတာဆိုလို့ရှိရင်ကျွန်တော်တို့အတီးမတီးဘူးဆိုပြီးတော့စမ်းစာတော့ပြောထားတယ်ဗောနော်ကြောက်မှာကြတော့မခံဘူးဗောနော်ပြီးတော့ရှင်လမ်းမှာကြတော့ကျွန်တော်တို့ချိန်မရွေးဟိုလွင့်နိုင်တယ်ဗောနော်အဲ့ဆိုကျွန်တော်တို့ဒီဗာလဲspiritual growth ဖြစ်ဖို့အရန်ဟာဆိုလို့ရှင်ကျမတို့ရဲ့နှလုံးသားနဲ့အရန်ဆက်ဆိုင်နေဆိုတာဟာဘောနော်ကျမတွေ့ရဖြစ်တယ်။အဲ့ဆိုဒီဟိုဗာလဲဒီ mental growth ရဲ့ဒီ spiritual growth ကလည်းတို့ရလည်းအရန် connect ဖြစ်နေရဆိုတာဟာဘောနော်ကျမတွေ့ရဖြစ်တယ်။အဲ့ဆိုဒီအရာကိုရချင်းအဖြစ်ကောင်းသောမြင်မှာစိုက်ချင်းအဖြစ်ကျမတို့ဟာပို့ပြော့ဖရားရဲ့ဘယ်လိုပြောမလဲဒီဗာနှုတ်ကပတ်တော်ပို့ပြော့စုပ်ယူနိုင်တဲ့အတ္တရှိရဲဆိုတာဘောနော်ဒီ spiritual growth အဖြစ်ကျွန်မတွေ့ရတယ်။နောက်တစ် slide ကိုသွားမယ်ဆိုလို့ရှိရင်ဒီလိုမျိုးကောင်းတဲ့မြေမှာကြာချင်းအဖြစ်ကျွန်တော်တို့ဘာ result တွေရှိလဲဆိုလို့ရှိရင်တို့ကဖတ်ရအောင်ယောဘဝိထုအခန်းI'm the truth valid the light the way ဆိုတော့ဟာရေးထားဖြစ်တယ်ပေါ့နော်ဆိုတော့ तू ကဖေရောက်ကောင်းကောင်းသိတဲ့အတ္တတာရှိရယ်ပြီးတော့လို့ရှင်နောက်တစ်ခုကကျတော့ stronger and stronger ပေါ့နော်ကျွန်တော်တို့ပို့ပြီးတော့ခွန်အားတိုးပွားခြင်းရှိရယ်ပေါ့နော်ဒီဝိညာဉ်ရာရင်ချက်ခြင်းအဖြစ်ပေါ့နော်အဲ့ဟာကျွန်တော်တို့ရရှိရာဖြစ်တယ် Now cast your spiritual growth ရအောင်ဆုံး slide ဖြစ်တယ်ပေါ့နော်ဒီဟာဘောနော်ဘာလို့ဆိုတော့ကျွန်တော်တို့ကဘဝမှာကျတော့အဲ့လိုမျိုးအများတဲ့smooth မဖြစ်နေဘူးဘောနော်ပြဿနာကြီးကြုံတွေ့ရဖြစ်တယ်။အဲ့ဒါဆိုတော့ကျွန်တော်တို့လဲကြတဲ့အခါမှာကျွန်တော်တို့ပြန်ထနိုင်တဲ့အရာဘောနော်ကျွန်တော်တို့ဒီဝိညာဉ်အရာရင်းချက်ခြင်းတမျိုးဖြစ်တယ်ဘောနော်။ပြီးတော့လို့ရှင်ဒီဟိုတခြားလူတွေလဲအချိန်မှာလဲကျွန်တော်တို့ကဒီဗာလဲ
ตั้วပြီးတော့ဟိုဝမ်းတာမနေဘူးပေါ့เนาะအဲ့ဟာတကယ်လို့ဝမ်းတာနေတဲ့အတ္တာဆိုလို့ရှိရင်လည်းတင်းရဲတတ္တာကိုဆန်းစစ်ဖို့လိုရလို့ကျွန်မညာဟိုဟာပြောချင်တယ်ပေါ့ဘာလို့ဆိုတော့ဝိညာဉ်ရေးရမှာရင်းချက်တဲ့သူကဆိုလို့ရှိရင်သူတပါဝမ်းနဲ့ဟိုမရှင်လန်းတဲ့အခါမှာလည်းသူလည်းသူတကွဟိုဘာလဲစိတ်ရှင်လန်းခြင်းမရှိဘူးပေါ့เนาะဟိုစိတ်ပူပေးရဲဆိုတဲ့ဟာပေါ့เนาะအဲ့ဆိုကျွန်တော်တကယ် spiritual growth ဖြစ်နေပြီလားပေါ့เนาะအဲ့ဟာကိုကျွန်မပြန်ပြောမေးချင်တယ်အာ emotional growth ကြောင့်တွားရအောင်ပေါ့เนาะish emotion ဘာလဲဒီကြည့်မယ်ဆိုလို့ရှင်ဒီမှာဒါအကုန်လုံးတော့မဖတ်တော့ဘူးဗောနော်ဒီမှာသူ့ရဲ့ဟာဆိုလို့ရှင်သူ့ရဲ့ဒီ anger နဲ့ sadness မှာဆိုလို့ရှင် तू ကဘယ်ချိန်မှာ anger နဲ့ sadness ရှိလဲဆိုလို့ရှင်ဒီဖခင်ရဲ့ပိမန်တော်နဲ့ဆိုင်ပြောဗောနော် तू တန်ရှင်းခြင်းအရာအတေရန်ထီးရဲ့အခါမှာကျွန်တော် तू အရန်ဒေါသထွက်တာဖြစ်တယ်တခြားຢာဒီမှာဆိုလို့ရှင် तू က compassionate ဖြစ်တယ်တကယ်လို့သူ့ရဲ့သူ့ကိုအဲ့လိုမျိုးတောင်းလျှောက်တယ်ဟိုသူမျိုး healing ဖြစ်ဖို့ရန်နေပါပြောမယ်ဆိုလို့ရှင်လဲ तू ကတနာချင်းကယူနာနေဗောနော် healing ပေးရဗောနော်အဲ့ဆိုကျွန်တော်တို့မတွေးရတဲ့ကျမ်းပိုက်ကျမ်းစာထဲမှာမတွေးရတဲ့ယေရှုရဲ့ဒီ emotion တွေအကြောင်းရှင်ကြောက်ရွံ့ခြင်းဗောနော်ဆိုရင်လူတွေပြောကြရပါဘောเนาะအဲ့ဆိုကျွန်မတို့ဒီ emotion ကလည်းအဓိကအရေးပါလို့ကျွန်မထင်တယ်ဘောเนาะအဲ့ဆိုဒီဟိုဘယ်လိုပြောမလဲဒီဗာလေဒီကြောက်ရွံ့ခြင်းတွေပါအဲ့လိုမျိုးစိုးရိမ်ခြင်းတွေပါရဘောเนาะဟိုဒီစံစာထဲမှာမတွေးရတဲ့အတိုင်းပဲဘောเนาะကျွန်မတို့အတ္တတာထဲမှာလည်းမရှိတင်တဲ့အရာကြီးဖြစ်တယ်လို့ကျွန်မထင်တယ်ဘောเนาะအဲ့ဆိုကျွန်မတို့ now ဗာလေ now emotionတို့ရတဲ့အရာကဘာလဲတကယ်ရွှေရဆိုလို့ရှင်ဘာလို့ तू ရဲ့ emotion တော့ကအရင် mature ဖြစ်လဲဆိုတဲ့ဟာပေါ့နော်ကျွန်မ तू က तू ရဲ့ဒီဘာလဲဒီဖျားသခင်ကို तू ကအရင်ချစ်တာဖြစ်တယ်ပေါ့နော်စိတ်နှလုံးကျွမ်းမဲ့ချစ်တာဖြစ်တယ်ပြီးတော့လို့ရှင်ကျွန်မတို့ကလည်းအရင်ချစ်တာဖြစ်တယ်ပေါ့နော်အဲ့ဆိုဒီအဖြစ် तू ကဒီ mature ဖြစ်သွားဖြစ်တယ်ပေါ့နော်အဲ့ဆို तू ရဲ့ဒီအချက်နှစ်ချက်ကဆိုလို့ရှင်ကျွန်မတို့အတူယူစရာကောင်းတဲ့အချက်နှစ်ချက်ကဆိုရင်ကျွန်မတို့လည်းဒီဖျားသခင်ကိုအရင်ချစ်ရတဲ့အတ္တတာပြီးတော့လို့ရှင်ကျွန်မတို့ကိုချစ်တယ်လို့ပေါ့နော်ဘေးပဝင်းချင်းတွေကိုချစ်တဲ့အတ္တတာဖြစ်ဖို့ကကျွန်မတို့ဒီသခင်ယေရှုရဲ့ဒီ footsteps ကိုကျွန်မတို့လိုက်လျှောက်ဒါနေတာလိုက်လျှောက်ရမှာဖြစ်တယ်ပေါ့နော်အဲ့ဆိုအဲ့အားဖြင့်ကျွန်မတို့ဒီဗာလဲဟိုဗာလဲကြီးထွားခြင်းပေါ့နော်ဒီ emotional mature ဖြစ်သွားမှာဖြစ်တယ်လို့အဲ့ဆိုနောက်တဲ့ slide မှာကကျွန်မအနေငယ်ပေါ့နော်မိကုန်းကကြဟွာဖြစ်နေလို့ရှင်ကျွန်တော်တို့ငိုလိုက်လို့ရှင်ပေါ့နော်တယောက်ယောက်ကလာပြီးတော့ခွင့်ချရပါဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ကြီးရတဲ့အခါမှာအဲ့လိုမျိုးလုံးလို့မရတော့ဘူးပေါ့နော်ကျွန်တော်အရင်နဲ့အရင်ဟိုဟာဖြစ်ရ grow up ဖြစ်တင်နေပေါ့နော်တကယ်လို့ကြီးလာတဲ့အခါမှာအဲ့လိုမျိုးထက်လုံးနေရှင်တိတ်ပြောလူတွေက abnormal ပေါ့နော်ဒီတယောက်ကဘလို့ဟိုဘယ်ပိုင်းမှာမကြီးထွားလဲဆိုကျွန်တော်တို့အရင်တိတာမှာဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ရဲ့ဒီ best stage မှာရောက်နေလဲဆိုကျွန်တော်တို့ sensitive မိကုန်းအနေနဲ့ပြထားဖြစ်တယ်အဲ့ဆိုနောက်က keys ေကြောင်းတော့မဟုတ် keys က၄မျိုးရှိရဖြစ်တယ်ပထမ key ကကြတော့ဘောနော်ဒီအဖြစ်ကျွန်တော်တို့ကဟိုအမြဲတမ်းဟိုဘယ်လိုပြောမလဲဟိုငိုဟိုဗာလဲဆာလောင်ပြီးငိုနေရမှာမဟုတ်တော့ဘူးဗောနော်ပြီးတော့ဟိုအများတန်းဟိုကြီးထွားနေတဲ့အတ္တာဖြစ်မှာဖြစ်တယ်ဗောနော်နောက် second ကကြတော့ညီမရေးထားကတုတ်တန်ချာခန်းကြီးကိုငွေ၈ကနေ၉ဗောနော်
ကျဲရဲ့ပြုတ်တော်သူကိုမဆုံးမနှင့်ဆုံးမလင်သူသည်တင့်ကိုမုံလိမ်မည်ပညာရှိသောသူကိုဆုံးမလော့တို့ပြုလင်သူသည်တင့်ကိုချစ်လိမ်မည်ပညာရှိသောသူအားပညာကိုပေးလော့တို့ပြုလင်သူသည်ကိုရဲ့ပညာရှိလာလိမ်မည်ဖြောင့်မတ်သောသူကိုတွင်တင်လော့တို့ပြုလင်သူသည်ပညာတိုးပွားလိမ်မည်အဲ့ဆိုကျွန်မတို့အရာအရာကျွန်မတို့ကြီးထွားဖို့ရန်အားကျွန်မတို့ဒီဘာလဲကောင်းတဲ့ဘောနော်ဒီ wise advice ဆိုတာဘောနော်ဟိုပညာရှိတဲ့သူရဲ့ဆုံးမခြင်းကိုကျွန်မတို့နားခံတတ်တဲ့အတ္တသာရှိဖို့လိုအပ်ဖြစ်တယ်ဘောနော်ကျွန်မတို့ဒီနှလုံးသားကိုအမြဲပြင်ဆင်ရမှာဖြစ်တယ်နားမခံဘဲနဲ့ကျွန်မတို့ကောင်းတဲ့အရာတွေကိုအဲ့လိုမျိုးဟိုနားမခံဘဲဆိုလို့ရှိရင်ကျွန်မတို့ကဒီ grow up ဖြစ်ဖို့အတွက်ကျွန်မတို့အဟံသာဖြစ်စေနိုင်တယ်ဘောနော်ကျွန်မရဲ့စိတ်နှလုံးအမြဲတမ်းဒီလိုမျိုးနေရာပေးရမှာဖြစ်တယ်ဆိုတဲ့ဟာဘောနော်နံပါတ်3ကတော့ရှင်ယောဟန်ခရစ်ဝင်အခန်းကြီး15ငယ်1ပေါ့နော်ငါ၌အတိမတိသောအကိုင်းခက်ရှိသမျှကိုခမည်းတော်သည်ဖုတ်ပြတော်မူ၏အတိတိသောအကိုင်းခက်ရှိသမျှကိုပို၍အတိတိစေရန်ကိုင်းဖြတ်ပြုပြင်တော်မူ၏အဲ့တော့ဖျားကိုကျွန်မတို့အခွင့်အရေးပေးဖို့လိုအပ်ဖြစ်တယ်ပေါ့နော်ကျွန်မတို့မကောင်းတဲ့အရာတွေကိုကျွန်မတို့ခုတ်ပြခုတ်ပေးဖို့ပေါ့နော်ဘာလို့ဆိုတော့ကျွန်မတို့ဒီမှာဆိုလို့ရှိရင်ကျွန်မတို့အပင်ကျွန်မတို့အပင်နဲ့နှိုင်းထားဖြစ်တယ်ပေါ့နော်အပင်နဲ့နှိုင်းထားမှာကျွန်မတို့ရဲ့ဒီကျမတို့အပင်ဖြစ်တဲ့ခါကျတော့ကျမတို့ကဘယ်နေရာဟိုဘယ်နေရာမှာအဲ့လိုမျိုးအတိမတိဘူးဆိုတော့တွေ့နေပေမဲ့ပေါ့နော်ကျမတို့ကခုတ်ပြလို့မရအောင်ဖြစ်တယ်ပေါ့နော်သူတဦးတယောက်ကကျမတို့ကိုခုတ်ပေးမှဟိုပြတ်နိုင်တဲ့ဟာဖြစ်တယ်အဲ့ဆိုကျမတို့က let go ဖြစ်ပြီး let god handle လုပ်ခိုင်းရမှာဖြစ်တယ်ပေါ့နော်အဲ့အရာဖြင့်ကျမတို့ကပို့ပြီးကြီးထွားပြီးကျမတို့အတိတိတဲ့အသက်သာရမယ်ဆိုတာပေါ့နော်ကျမယုံကြည်ရယ်နောက်ဆုံးကကျတော့ကောရင့်သူအဝါစာပထမဆောင်အခန်းကြီး3ငယ်9အနေရှိပေါ့နော်ကြည်ထားစီတော်မူသောဖျားသခင်တာလင်ပဒါနာဖြစ်တော်မူ၏စိုက်ပျိုးသောသူနှင့်ရေလောင်းသောသူတို့သည်တလုံးတဝါသည်ဖြစ်ကြပြီးအတီးတီးတို့သည်မိမိကြောပန်းအားထုတ်သည့်အတိုင်းဆုလတ်ကိုရကြလိမ့်မည်အဲ့ဆိုကျွန်မတို့ grow ဖြစ်တဲ့အချိန်မှာဆိုလို့ရှိရင်တခြားလူတွေကိုလည်းမမေ့သင့်ဘူးပေါ့နော်ကျွန်မတို့တခြားလူတွေကိုလည်းကူညီပြီးရိုင်းရေလောင်းပေးရမှာဖြစ်တယ်ပေါ့နော်ကျွန်မတို့ဒီမှာပြောထားဖြစ်တဲ့စိုက်ပျိုးသောသူနှင့်ရေလောင်းသောသူစိုက်ပျိုးသောသူဆိုဘယ်လိုလဲဆိုတော့ကျွန်မတို့ဒီ born again ဖြစ်ဖို့ကျွန်မတို့မျိုးစိတ်ချပေးရလူတွေဖြစ်တယ်ပေါ့နော်ရေလောင်းတဲ့သူတွေကကျွန်မတို့ဒီဖျားเจ้ามาဆိုလို့ရှိရင်ကျွန်မတို့ရဲ့ဒီ spiritual ဒီဟိုပါပေါ့ leader ပဲပေါ့နော်အဲ့ဒါဆိုတော့ကျွန်မတို့ဒီစိုက်ပျိုးတဲ့သူနဲ့ရေလောင်းတဲ့သူတွေဟာဆိုလို့ရှိရင်တလုံးတဝါတွေဖြစ်တယ်အဲ့ဒါဆိုတော့ကျွန်မတို့ကအကုန်လုံးကကို mature ဖြစ်လာပြီဆိုလို့ရှိရင်သူတစ်ပါးကိုကူညီဖို့ရန်ဖြစ်တယ်ဆိုတဲ့ဟာပေါ့နော်အဲ့ဒါဖြင့် ဒါပေမဲ့ကြီးထားစေတဲ့လူကသူတို့မဟုတ်ဘူးပေါ့နော်ဖျားသခင်ဖြစ်တယ်ဆိုတော့ကျွန်တော်မမေ့သင့်ဘူးဆိုတော့ပေါ့နော်အဲ့ဟာဒီကျွန်မတို့ထင်မှာတွေ့ရဖြစ်တယ်ဒါကတော့နောက်ဆုံး ဒီတကယ်ကြီးထားခြင်းဆိုတဲ့ဟာပေါ့နော်အဲ့ဒါနဲ့အဆုံးသတ်ခြင်း ਨੇ အေဖာအော်ဝါရာစာခန်းကြီး၄ငယ်၅နဲ့၆တို့ကဖတ်ရအောင်ချက်ချင်းမေတ္တာဖြင့်တမန်တရားကိုဟောပြောလျက်ဥကောင်းဖြစ်တော်မူသောခရစ်တော်၌အရာရာတွင်ကြီးထားကြမည်ဖြစ်၏ထိုဥကောင်းမှတဆင့်ကိုတို့ဒီထောင်းမှပေးသောအစစ်ရှိသမျှတို့ဖြင့်အဝင်ခွင်ကြဆက်ဆက်ခြင်းနှင့်ပေါင်းစည်းခြင်းကိုခံရလျက်အင်္ဂါစိတ်ပိုင်းတစ်ခုစီသည်မိမိအငန်းအတာလိုက်လှူဆောင်ခြင်းအပြင်မိမိကိုယ်ကိုချစ်ချင်းမေတ္တာ၌တည်ဆောက်ကာကိုယ်ခန္ဓာကိုကြည်ထားစေ၏။အဲဒါဆိုတကယ်ကြည်ထားခြင်းဆိုတာကျမတို့ရဲ့ဥကောင်းကိုကျမတို့ base လောက်ရမှာဖြစ်တယ်ပေါ့နော်။ကျမတို့ဥကောင်းကဘာတူလဲဆိုရင်ကျမတို့ခရစ်တော်ပဲဖြစ်တယ်ပေါ့နော်။ဒီခရစ်တော်အားဖြင့်သူလှုပ်ခြင်းအားဖြင့်ကျမတို့ကကြည်ထားမှာဖြစ်တယ်ပေါ့နော်။တကယ်လို့ကိုယ်တတကိုကျမတို့မကြည်ထားနိုင်ဘူးလို့အဲ့လိုမျိုးခံစားနေရဆိုလို့ရှင်ကျမတို့ဥကောင်းကိုပြန်ဆန်းစစ်ကြည့်ချင်ကြည့်စေချင်တယ်ပေါ့နော်ကျမတို့ဥကောင်းကဘသူဖြစ်နေလဲဆိုတာပေါ့နော်တခါလေကြောက်လို့ရှင်ကျမတို့ဥကောင်းကိုမေ့နေပြီးကျမတို့လက်တွေကိုအရင် focus လုပ်တဲ့အချိန်ကြီးရှိရပေါ့နော်အဲ့ဆိုဒီမှာသူကအရေးထားဒီတကယ်ခန္ဓာကိုယ်တစ်ခုလုံးထောက်မှတ်ပေးရဲ့အရာကဥကောင်းတာလင်ဖြစ်တယ်ဆိုတာပေါ့နော်ကျမအဲ့ဟာကျမ highlight လုပ်ချင်တာဖြစ်တယ်အဲ့ဆိုအောက်မှာကျမရေးထားဟာတကယ် right way to go grow ကကြတော့ကျမတို့ဒီ head of the body ပေါ့နော် Christ ကိုကျမတို့ base လုပ်ခြင်းအပြင်ကျမတို့တကယ် growth ကိုရရှိနိုင်တာဖြစ်တယ်ဆိုတော့ဟာကျမပြောချင်တယ်နောက်ဆုံး slide ကကြတော့ကျမတို့သူတယောက်ယောက်ကတယောက်ယောက်ကိုပေါ့နော်ဟိုဗာလဲ feel လုပ်ဖို့စောင့်ဖို့အချိန်မဟုတ်တော့ဘူးပေါ့နော်ကိုယ့်ကိုယ်ကိုစပြီး grow up လုပ်တဲ့အချိန်ဖြစ်ပြီးဆိုတာဟာပေါ့နော်ဘာလို့ဆိုတော့ဒီမှာရှိတဲ့လူအကုန်လုံးကလည်းရွယ်ရောက်ပြီးသားလူတွေပဲဖြစ်တဲ့ကျွန်မယုံကြည်ရောအဲ့ဆိုတော့ကိုယ့်ကိုယ်ကိုဗာလဲဟိုဗာလဲ feel လုပ်ရမယ့်အချိန်ရောက်ပြီးဆိုတော့ဟာကျွန်မပြန်လဲနှိုးဆောင်ရှင်တယ်ပေါ့နော်အားပါပဲ thank you